မိတ်ဆွေရကိုဘွားကိုပြောင်းလဲခြင်းပဲဘဲကဆက်ရမလဲမသိဘူးဖြစ်ဖူးပါသလားမနဲ့စောစောထားခြင်းနဲ့ကျမ်းမာရေးကောင်းခြင်းနဲ့စာအုပ်တွေဖတ်ခြင်းနဲ့ပို့ပြီးတော့ productive တွေလုပ်ခြင်းနဲ့မကောင်းတဲ့အကျင့်ဆိုးတွေကိုဖျောက်ခြင်းနဲ့ဒါပေမဲ့စိတ်အားထက်သန်တဲ့အချိန်တွေမှာပဲလုပ်ဖြစ်ပြီးတော့နောက်ရက်တွေမှာမလုပ်ဖြစ်ပဲရက်သွားတာမျိုးဖြစ်ဖူးပါသလားတကယ်တော့မိတ်ဆွေရဲ့ဘဝကိုပြောင်းလဲဖို့ကြီးမားတဲ့ဆုံးဖြတ်ချက်တစ်ခုလိုတာမဟုတ်ပါဘူးနေ့စဉ်လုပ်တဲ့သိငယ်တဲ့အကျင့်တွေကိုမှန်မှန်ကန်ကန်တည်ဆောက်နိုင်ဖို့ပဲလိုပါတယ်ဒီနေ့မှာမိတ်ဆက်ပေးခြင်းတဲ့စာအုပ်ကတော့ James Clear ရေးထားတဲ့ Atomic Habits ဆိုတဲ့စာအုပ်ပါဒီစာအုပ်က habit အကြောင်းပြောတဲ့စာအုပ်တွေထဲမှာအလွန်နာမည်ကြီးတဲ့စာအုပ်တစ်အုပ်ဖြစ်ပြီးသိငယ်တဲ့အကျင့်တွေကအချိန်ကြာလာတဲ့အခါဘဝကြီးကိုဘလို့ပြောင်းလဲပေးနိုင်လဲဆိုတာကိုရိုးရှင်းပြီးလက်တွေ့အသုံးချနိုင်အောင်ရှင်းပြထားပါတယ်ဒီ summary ထဲမှာမိတ်ဆွေသိရမယ့်အရာကတော့ဘာကြောင့် motivation တစ်ခုတည်းနဲ့အကျင့်ကောင်းမတည်ဆောက်နိုင်တာလဲ identity က habit ရဲ့ဘာကြောင့်အရေးကြီးတာလဲမကောင်းတဲ့အကျင့်တွေကိုဘလို့ဖြတ်ရမလဲအကျင့်ကောင်းတွေကိုဘလို့လွယ်အောင်လုပ်ရမလဲနေ့စဉ်100%တိုးတက်မှုကဘဝကိုဘလို့ပြောင်းလဲပေးနိုင်လဲဆိုတာတွေပါဗီဒီယိုလေးကိုမစခင်မှာဒီလို Sex Improvement Book Summary တွေကိုမြန်မာလိုရိုးရှင်းပြီးတော့လက်တွေ့အသုံးချနိုင်အောင်ဆက်လက်တင်ဆက်ပေးတော့မှဖြစ်လို့ Like and Share လေးလုပ်ပေးခဲ့ဖို့မေတ္တာရပ်ခံပါတယ်မိတ်ဆွေရဲ့အချိန်ကိုတန်ဖိုးရှိစေမဲ့စာအုပ်ကောင်းတွေကိုအရေးကြီးဆုံးသင်ခန်းစာတွေနဲ့စုစည်းပေးသွားပါမယ်ဒါဆိုရင် Atomic Habits စာအုပ်ရဲ့အဓိကသင်ခန်းစာတွေကိုစလိုက်ကြရအောင်အပိုင်း1ဘဝကိုပြောင်းလဲတာကကြီးမားတဲ့လုပ်ရမဟုတ်ဘူးလူအများစုကဘဝပြောင်းချင်ရင်ကြီးမားတဲ့အပြောင်းလဲတစ်ခုလုပ်ရမယ်လို့ထင်ကြတယ်တနေ့တည်းနဲ့ဓာတ်ရက်ပြောင်းမယ်တနေ့တည်းနဲ့2နာရီလေ့ကျင့်ခန်းလုပ်မယ်တနေ့တည်းနဲ့စာအုပ်တအုပ်ပြီးအောင်ဖတ်မယ်တနေ့တည်းနဲ့မကောင်းတဲ့အကျင့်အလုံးဖြတ်မယ်ဒါပေမဲ့ဒီလိုကြီးမားတဲ့အပြောင်းလဲတွေကအစမှစိတ်အားတက်စေပေမဲ့အချိန်ကြာလာတဲ့အခါထိန်းထားဖို့ခက်တယ် Atomic Habits ရဲ့အဓိကအတွေးကရိုးရှင်းပါတယ်မိတ်ဆွေကနေတိုင်း100%ပဲပိုကောင်းလာရင်တစ်နှစ်အကြာမှာအလွန်ကြီးမားတဲ့တိုးတက်မှုဖြစ်လာနိုင်တယ်။ပြောင်းလဲမှုဆိုတာတခါတည်းပောက်ကွဲလာတာမဟုတ်ဘူး။နေတိုင်းလှုပ်တဲ့သိငယ်တဲ့အရာတွေစုစည်းပြီးကြီးမားတဲ့ရလဒ်ဖြစ်လာတာပါ။ဒီနေရာမှာလူအများစုမှားတတ်တာကရလဒ်ကိုပဲကြည်တာပါ။ဝိတ်ကြခြင်းနဲ့ဖတ်ဆန်စုခြင်းနဲ့အောင်မြင်ခြင်းနဲ့စာတတ်ခြင်းနဲ့ဘာသာစကားတတ်ခြင်းနဲ့ဒါတွေကဂိုးတွေကဥတီချက်ပေးတယ်ဒါပေမဲ့တကယ်ရလက်ထွက်စေတာကတော့စနစ်ပါဂိုးကဘလို့သွားချင်တာလဲဆိုတာပါစနစ်ကတော့နေတိုင်းဘလို့သွားရမလဲဆိုတာပါမိတ်ဆွေကစာဖတ်တူဖြစ်ချင်တယ်ဆိုရင်တော့မိတ်ဆွေရဲ့ဂိုးကတစ်နှစ်မှာစာအုပ်20ပြီးရမယ်ပဲဖြစ်ပါတယ်ဒါပေမဲ့မိတ်ဆွေရဲ့စနစ်ကတော့နေတိုင်းညအိတ်ခါနီး10မိနစ်စာဖတ်ဖို့ပါပဲမိတ်ဆွေကကျမရေးကောင်းခြင်းနဲ့ဆိုရင်မိတ်ဆွေရဲ့ကိုယ်ကဝေ့ကြဖို့ပဲဖြစ်ပါတယ်ဒါပေမဲ့စနစ်ကတော့မိနစ်တိုင်း15မိနစ်လမ်းလျှောက်မယ်အချိုရေးအစားရေးတောက်မယ်ဆိုတာပါပဲဂိုးမရှိရင်လမ်းပြောင်းနိုင်ပါတယ်ဒါပေမဲ့စနစ်မရှိရင်တော့ဂိုးကစိတ်ကူးပဲဖြစ်သွားနိုင်ပါတယ်အပိုင်းနဲ့identity က habit ရဲ့အမြစ်ဖြစ်တဲ့ Atomic Habit ထဲမှာအလွန်အရေးကြီးတဲ့အချက်တစ်ခုက identity based habit ပါလူအများစုက habit တည်ဆောက်တဲ့အခါမှာငါဘာရချင်လဲကနေစတယ်ဒါပေမဲ့ James Clear ကငါဘလို့ဖြစ်ချင်လဲကနေစဖို့ပြောထားပါတယ်ဥပမာငါစာအုပ်ဖတ်ချင်တယ်လို့မပြောဘဲနဲ့ငါကစာဖတ်သူတစ်ယောက်ဖြစ်နေတယ်လို့စဉ်းစားပါငါလေ့ကျင့်ခန်းလုပ်ချင်တယ်လို့မပြောပါနဲ့ငါကကိုကျမ်းမာရေးကိုဂရုစိုက်တတ်တဲ့လူတစ်ယောက်ဖြစ်နေတယ်လို့စဉ်းစားပါငါကဆေးလိပ်ဖြတ်ချင်တယ်လို့မပြောပါနဲ့ငါကဆေးလိပ်မတောက်တဲ့လူတစ်ယောက်ဖြစ်နေတယ်လို့ပဲပြောပါဘာကြောင့်လဲဆိုတော့မိတ်ဆွေရဲ့အကျင့်တွေကမိတ်ဆွေကိုယ်တိုင်ကိုဘလို့လူလို့မြင်နေတယ်လဲဆိုတာနဲ့အများကြီးဆိုင်ပါတယ်လူတစ်ယောက်ကငါကအမြဲပြင်းတဲ့လူပါလို့ယုံကြည်နေတဲ့ဆိုရင် productive habit တည်ဆောက်ဖို့ခက်တယ်ငါကစီကံမရှိတဲ့လူပါလို့ယုံကြည်နေတယ်ဆိုလို့ရှိရင်စီကံရှိတဲ့အလုပ်တွေကိုလုပ်ဖို့ခက်တယ်ဒါကြောင့်မလို့အကျင့်ပြောင်းချင်ရင် identity ကိုလည်းပြောင်းရပါမယ်အဲ့ဒီ identity ကိုဘယ်လိုပြောင်းရမလဲအလွန်ရိုးရှင်းပါတယ်သိငယ်တဲ့လုပ်ရက်တွေနဲ့ကိုတက်တည်ပြပါတနေ့စာမျက်နှာ2မျက်နှာဖတ်တာကငါကစာဖတ်တူပါဆိုတဲ့တက်တည်တစ်ခုပါတနေ့9မိနစ်ဘာသာစကားလေ့လာတာကငါကတင်ယူသူပါဆိုတဲ့တက်တည်တစ်ခုပါအကြီးကြီးလုပ်ဖို့မလိုသေးပါဘူးကို identity ကိုတိဆောက်ပေးတဲ့သိငယ်တဲ့ vote လေးတွေနေတိုင်းလုပ်ဖို့ပဲလိုပါတယ်အပိုင်း3 habit lock
အကျင့်တစ်ခုဖြစ်စေတဲ့စဝိုင်း habit တစ်ခုဖြစ်လာတာမှာအဆင့်၄ဆင့်ရှိပါတယ် cue carry respond reward ဆိုတာဖြစ်ပါတယ် cue ကတော့အကျင့်စဖို့ပါcarving ဆိုတာကတော့အကျင့်တွေကိုဖြစ်လာစေတဲ့စိတ်ပါ response ဆိုတာကတော့မိတ်ဆွေလုပ်ရတဲ့အကျင့်တစ်ခုပါ reward ဆိုတာကတော့အဲ့ဒီအကျင့်နောက်ကနေရလာတဲ့ခံစားချက်ပါပဲဥပမာဖုန်းဆက်တဲ့အကျင့်ကိုဆိုပါစို့ notification အတန်မြည်လာတယ်ဒါကတော့ cue ပါဘာ message လဲဆိုတာကိုသိချင်လာတယ်ဒါကတော့ carving ပါဖုန်းကိုဖွင့်ကြည့်တယ်ဒါကတော့မိတ်ဆွေရဲ့တုံ့ပြန်မှု response ပါအတက်တစ်ခုတွေးလို့စိတ်ကြည်နက်သွားတယ်ဒါကတော့မိတ်ဆွေရဲ့ reward ပဲဖြစ်ပါတယ်ဒီစဝိုင်းကိုနားလည်ရင်အကျင့်ကိုတိဆောက်နိုင်တယ်လို့လည်းဖြတ်နိုင်ပါတယ်အကျင့်ကောင်းတိဆောက်ခြင်းနဲ့ဆိုရင်တော့ cue ကိုမြင်သာအောင်လုပ်ရမယ် carving ဖြစ်အောင်ဆွဲဆောင်မှုရှိအောင်လုပ်ရမယ် response ကိုလွယ်ကူအောင်လုပ်ရမယ် reward ကိုကြည်နက်စရာဖြစ်အောင်လုပ်ရမှာပဲဖြစ်ပါတယ်မကောင်းတဲ့အကျင့်ဖြတ်ခြင်းပြောင်းပြန်လုပ်ရမှာပဲဖြစ်ပါတယ်ဒီနီလန်းကစိတ်အားတက်အောင်စောင့်နေတဲ့နီးမဟုတ်ပါဘူးပတ်ဝန်းကျင်နဲ့စနစ်ကိုပြင်တဲ့နီးပါအပိုင်းလေးပထမဥပဒေအကျင့်ကောင်းကိုမြင်သာအောင်လုပ်ပါ Atomic Habit ရဲ့ပထမဥပဒေကတော့ make it obvious ပါအကျင့်ကောင်းတစ်ခုရစေဖို့အတွက်အဲ့ဒီအကျင့်ကိုမျက်စိရှိမှမြင်သာအောင်ထားပါစာဖတ်ခြင်းနဲ့ဆိုရင်စာအုပ်ကိုအိတ်ထဲမှာမထားပါနဲ့အိပ်ရာပေးစပွဲပေါ်မျက်စိရှိမှထားပါရေပူတောက်ခြင်းနဲ့ဆိုရင်ရေဘူးကိုမျက်စိရှိမှထားပါလေ့ကျင့်ခန်းလုပ်ခြင်းနဲ့ဆိုရင်တော့ sport shoe ကိုမြင်သာတဲ့နေရာတွေမှာထားပါဘာသာစကားလေ့လာခြင်းတွေဆိုရင်တော့ app ကိုဖုန်းရဲ့ home screen ပေါ်မှာတင်ထားပါကျွန်တော်တို့ရဲ့အပြုအမူတွေကပတ်ဝန်းကျင်နဲ့အများကြီးသက်ဆိုင်ပါတယ်အချုံမုံတွေကိုမျက်စိရှိမှထားရင်စားခြင်းစိတ်ပူဖြစ်လာမယ်ဖုန်းကိုအိပ်ရာဘေးမှာထားရဲဆိုရင်မနစ်နိုးတာနဲ့ဖုန်းကိုစစ်ချင်လာမယ်စာအုပ်ကိုအိပ်ရာဘေးမှာထားရဲဆိုရင်စာပောက်ဖို့အခွင့်အရေးပိုများလာမယ်ဒီနေရာမှာလက်တွေ့အသုံးချရမယ့်နီလန်ကတော့ငါလက်ကျင်ကလုပ်မယ်ဆိုတာမလုံလောက်ပါဘူးမိနစ်9နာရီမှာအင်ရှိမှာ15မိနစ်လမ်းလျှောက်မယ်လို့တိတိကျကျသတ်မှတ်ပါအချိန်ရဲ့နေရာရဲ့လုပ်ရဲ့3ခုကိုရှင်းလင်းအောင်ရေးပါဥပမာည9နာရီမှာအိပ်ရာဘေးမှာစာမျက်နှာ5မျက်နှာဖတ်မယ်မနေ့နိုးပြီးတွားတိုက်ပြီးတာနဲ့ရေတစ်ခွက်တောက်မယ်နေ့လယ်ထမင်းစားပြီးတာနဲ့ English vocabulary 5လုံးလေ့လာမယ်အလေးချင်းတစ်ခုကိုမရှင်းမလင်းတာထားရင်မလုပ်ဖြစ်နိုင်ချေများပါတယ်ရှင်းရှင်းလင်းလင်းတတ်မှတ်ထားရင်လုပ်ဖို့လွယ်ပါတယ်အပိုင်းကအကျင့်အသက်ကိုအကျင့်ဟောင်းနဲ့ချိန်ပါအကျင့်အသက်တည်ဆောက်ဖို့အတွက်အကောင်းဆုံးနည်းလမ်းကတော့အကျင့်အသက်ကိုအကျင့်ဟောင်းနဲ့ချိန်တာပါပဲအဓိပ္ပာယ်ကတော့ရှိပြီးသားအကျင့်တစ်ခုနောက်မှာအကျင့်အသက်တစ်ခုကိုချိတ်ဆက်လိုက်တာပါformula ကဒီလိုပါရှိပြီးသားအကျင့်ပြီးရင်အကျင့်အသက်တစ်ခုလုပ်မယ်ဥပမာတော့တိုက်ပြီးရင်ရေတစ်ခွက်တောက်မယ်မနေ့ကော်ဖီတောက်ပြီးရင်စာမျက်နှာ2မျက်နှာဖတ်မယ်အလုပ်ထိုင်ကုန်မှာထိုင်ပြီးရင်ဒီနေ့လှုပ်စရာ3ခုရေးမယ်ညအိတ်ခါနီးဖုန်းချပြီးရင်5မိနစ် meditation လုပ်မယ် habit stacking ကအကျင့်အသက်ကိုလေထဲမှာမထားပဲရှိပြီးသား routine ထဲမှာချိတ်ဆက်ပေးလိုက်တဲ့အလုပ်ဖြစ်ပါတယ်မိတ်ဆွေရဲ့တနေ့တာမှာအလိုအလျောက်လုပ်နေတဲ့အရာတွေရှိပြီးသားပါနိုးတယ်သွားတိုက်တယ်ကော်ဖီတောက်တယ်ထမင်းစားတယ်အလုပ်စပွဲမှာထိုင်တယ်ညအိတ်တယ်ဒီအကျင့်ဟောင်းတွေကအကျင့်အသက်တွေအတွက်ကြောက်စူးတွေပဲဖြစ်ပါတယ်အပိုင်း6ဒုတိယဥပဒေဆွဲဆောင်မှုရှိအောင်လုပ်ပါအကျင့်ကောင်းတစ်ခုဆက်လုပ်နိုင်ဖို့အတွက်အဲ့ဒီအကျင့်ကိုဆွဲဆောင်မှုရှိအောင်လုပ်ရပါမယ်ကျွန်တော်တို့ကပျော်စရာစိတ်ကျဉ်နဲ့စရာဆွဲဆောင်မှုရှိတဲ့အရာတွေကိုပို့လုပ်ချင်တတ်တယ်ဒါကြောင့်မလို့အကျင့်ကောင်းတစ်ခုကိုပျော်စရာနဲ့ချိတ်ပါဥပမာလမ်းလျှောက်တဲ့အချိန်မှာမိတ်ဆွေကြိုက်တဲ့ podcast နားထောင်ပါအခန်းတန်ရှင်းရေးလုပ်တဲ့အခါ music ဖွင့်ပါဂျင်သွားရင်မိတ်ဆွေကြိုက်တဲ့တခြင်းကိုဂျင်သွားတဲ့လမ်းမှာနားထောင်ပါစာဖတ်တဲ့အခါကော်ဖီတစ်ခွက်နဲ့တက်တောင့်တက်တာနေရာတစ်ခုဖန်တီးပါဒီနည်းကိုလှုပ်ချင်တဲ့အရာနဲ့လှုပ်တဲ့အရာကိုချိတ်ဆက်လိုက်တဲ့နည်းလို့ခေါ်ပါတယ်ဥပမာလမ်းလျှောက်နေတဲ့အချိန်မှာပဲမိတ်ဆွေရဲ့အကြိုက်ဆုံးတခြင်းတစ်ပုဒ်ကိုနားထောင်ပါလက်ချင်ကန်လုပ်ပြီးတဲ့အချိန်မှာမိတ်ဆွေအကြိုက်နှစ်ဆုံးရှိုးပွဲကိုကြည့်ပါစာမျက်နှာ9မျက်နှာဖတ်ပြီးတဲ့အချိန်မှာ social media ကို10မိနစ်အသုံးပါဒီလိုလုပ်ရင်အကျင့်ကောင်းကမိတ်ဆွေရဲ့အကျင့်စိုးကို punishment ရောက်စေပဲနဲ့ reward နဲ့လာပြီးတော့ချိတ်ဆက်ပေးမှာပဲဖြစ်ပါတယ်အပိုင်းခွန်ပတ်ဝန်းကျင်ကစိတ်အားတက်တန်ဖို့အရေးကြီးတယ်မိတ်ဆွေကအမြဲ set control သုံးနေတယ်ဆိုရင်ပတ်ဝန်းကျင်မှားနေနိုင်တယ်အချိုမုံနေပြည့်နေတဲ့စပွဲမှာဓာတ်ရိုက်လောက်ရခက်တယ်ဖုန်း notification တွေတစ်ချိန်လုံးမြည်နေတဲ့နေရာမှာ
အလုပ်ကိုအာယုံစိုက်ဖို့လိုရတာခက်တယ်အဲ့ရပေါ်မှာ laptop နဲ့အလုပ်လုပ်တယ်ဆိုရင်အိတ်ချင်လာတာလည်းတဘာဝပါအကျင့်ကောင်းတိဆောက်ဖို့ပတ်ဝန်းကျင်ကိုပြင်ပါစာဖတ်ချင်စာဖတ်ဖို့နေရာတစ်ခုထားပါအလုပ်အာယုံစိုက်ချင်တဲ့ဆိုရင်ဖုန်းကိုအပြန်အခန်းပြင်မှာထားပါကျန်းမာရေးကောင်းချင်တဲ့ဆိုရင်အိမ်ထဲမှာကျန်းမာရေးနဲ့ညီညွတ်တဲ့အစားအစာတွေကိုမြင်အောင်ထားပါမကောင်းတဲ့အကျင့်ဖြတ်ချင်တဲ့ဆိုရင်အဲ့ဒီအကျင့်ကိုလွယ်ကူစေတဲ့ cue တွေကိုဖယ်ပါတခါတလေအစိကမ်းမရှိတာမဟုတ်ပါဘူးပတ်ဝန်းကျင်ကမကောင်းတဲ့အကျင့်ကိုအယမ်းလွယ်အောင်လုပ်ထားပေးတာပါအပိုင်းရှိလွယ်အောင်လုပ်ပါအကျင့်ကောင်းတစ်ခုကိုဆက်လုပ်နိုင်ဖို့အရေးကြီးဆုံးတစ်ခုကတော့လွယ်အောင်လုပ်တာပါလူအများစုကအကျင့်ကောင်းတစ်ခုစတဲ့အခါအကြီးကြီးစတတ်တယ်တစ်နေ့တစ်နာရီစာဖတ်မယ်တစ်နေ့2နာရီလေ့ကျင့်ခန်းလုပ်မယ်တစ်နေ့ကို vocabulary 100ကျက်မယ်ဆိုပြီးတော့စတတ်ကြတယ်ဒါကစိတ်အားထက်သန်တဲ့နေ့တွေမှာဖြစ်နိုင်ပေမဲ့ပင်ပန်းတဲ့နေ့တွေမှာတော့လုံးဝမဖြစ်နိုင်တော့ပါဘူးစာရေးသူဂျင်းကလီယာပြောတဲ့နည်းက2 minutes rule ပါအကျင့်တစ်ခုကို2မိနစ်အတွင်းလုပ်နိုင်လောက်အောင်သိငယ်အောင်လုပ်ပါစာအုပ်တစ်အုပ်ဖတ်မယ်ဆိုတာကိုစာမျက်နှာ2မျက်နှာဖတ်မယ်လို့ပြောင်းပါလေ့ကျင့်ခန်းလုပ်မယ်ဆိုတာကိုsport shoe စီးမယ်ဆိုပြီးတော့ပြောင်းပါ meditation လုပ်မယ်ဆိုတာကို2မိနစ်တရားထိုင်မယ်လို့ပြောင်းပါ English လေ့လာမယ်ဆိုရင်စကားလုံး3လုံးဖတ်မယ်လို့ပြောင်းပါရည်ရွယ်ချက်ကအကြီးကြီးမဟုတ်ပေမဲ့အကျင့်ကိုစဖို့အဓိကပါစတင်တာကအကျင့်တစ်ခုတည်းနဲ့အခက်ဆုံးအပိုင်းပါစပြီးရင်တော့ဆက်လုပ်ဖို့အယုံကိုလွယ်ကူသွားပါလိမ့်မယ်မိတ်ဆွေကတနေ့စာမျက်နှာတစ်မျက်နှာပဲဖတ်လဲရပါတယ်အရေးကြီးတာကငါဒီနေ့လဲဖတ်ဖြစ်တယ်ဆိုတဲ့ identity ကိုမပြည့်စုံဘူးပါပဲအပိုင်းကိုမကောင်းတဲ့အကျင့်ကိုခက်အောင်လုပ်ပါအကျင့်ကောင်းကိုလွယ်အောင်လုပ်ရတယ်လို့မကောင်းတဲ့အကျင့်ကိုလည်းခက်အောင်လုပ်ရပါမယ် social media အရန်သုံးတတ်ရင် app ကို phone screen ကနေဖယ်ပါ notification ကိုပိတ်ထားပါ password ကိုရှိထားပါဖုန်းကိုအလုပ်လုပ်တဲ့အချိန်အကန့်အပြင်မှာပဲထားပါအချို့မို့အရန်စားတတ်တယ်ဆိုလို့ရှိရင်တော့အိမ်ထဲမှာမဝယ်ထားပါနဲ့ရှိနေရင်စားဖြစ်နိုင်တယ်မရှိရင်စားဖို့ခက်သွားပါလိမ့်မယ်အချိန်ဖြုံးတတ်တယ်ဆိုရင်တော့ website တွေကို block ထားပါအဲ့ရထဲကဖုန်းသုံးတတ်ရင်ခြားခြားကိုအဲ့ရရဲ့ဘေးနားမှာမထားပါနဲ့မကောင်းတဲ့အကျင့်ဖြတ်တာကငါမလုပ်တော့ဘူးဆိုတဲ့စိတ်အားတစ်ခုတည်းနဲ့မလုံလောက်ပါဘူးအဲ့ဒီအကျင့်ကိုလုပ်ဖို့ function များကိုလည်းလိုအပ်ပါတယ်အကျင့်ကောင်းကိုလွယ်အောင်လုပ်တယ်မကောင်းတဲ့အကျင့်ကိုလည်းခက်အောင်လုပ်ရပါမယ်ဒါက habit design ရဲ့အဓိကပါပဲအပိုင်း30ကျင်းနဲ့စရာဖြစ်အောင်လုပ်ပါလူအုံလောက်ကချစ်ချင်းဆုလိုက်ရတာကိုကြိုက်ပါတယ်ကျမကြီးကောင်းဖို့လေ့ကျင့်ခန်းလုပ်တာကရလက်ကိုအချိန်ကြာမှမြင်ရတယ်ဒါပေမဲ့မုံစားတာကတော့ချစ်ချင်းပြောတယ်စာဖတ်တာကအသိပညာကိုအချိန်ကြာမှတိုးစေတယ်ဒါပေမဲ့ social media သုံးတာကတော့ချစ်ချင်းဒိုပါမင်ပေးတယ်ဒါကြောင့်အကျင့်ကောင်းတွေကိုဆက်လုပ်ဖို့အတွက်ချစ်ချင်းကျင့်တတ်မှုတစ်ခုဖန်တီးပေးရမယ်ဥပမာကလင်နာပေါ်မှာအကျင့်လုပ်ပြီးတိုင်းအမှန်ချက်ပါတရက်လုပ်ပြီးတိုင်းမှာတစ်ခုဆက်လုပ်နေသလိုဖြစ်အောင်မြင်အောင်လုပ်ပါအဲ့ဒီချင်းကိုမပြတ်စေတဲ့စိတ်ကအကျင့်ကိုဆက်လက်လှုပ်ဆောင်စေမှာပါမိတ်ဆွေကစာဖတ်ပြီးတိုင်းcheck-in မှာတက်ကက်လုပ်ပါလေ့ကျင့်ခန်းလုပ်ပြီးတိုင်းမှာတက်ကမှာအမှတ်ချက်ပါရေတောက်ပြီးတိုင်းမှာတော့ bottle တက်ကမှာမှတ်ပါတင်းငယ်တဲ့ကျင့်တတ်မှုကအကျင့်ကိုဆက်လုပ်ဖို့အထောက်အကူပြုတယ်ဒီနေရာမှာအရေးကြီးတဲ့စည်းကမ်းတစ်ခုရှိပါတယ် never miss twice ပါတရက်ပြတ်သွားတာကပြဿနာမကြီးပါဘူးနှစ်ရက်စစ်တိုက်ပြတ်သွားမယ်ဆိုရင်တော့အကျင့်တစ်ခုစတင်နိုင်ပါတယ်စာမဖတ်တဲ့ဖြစ်တဲ့ရရှိနိုင်တယ်ကျင်မသွားတဲ့ရရှိနိုင်တယ်ဘာမှမဟုတ်ကျမရင်းနဲ့မညီညွတ်တဲ့အစားအစာတွေကိုစားဖြစ်တဲ့ရစ်တွေရှိနိုင်တယ်ဒါပေမဲ့နောက်နေ့မှပြန်စားပါတစ်ခါပဲပြစ်တာကaccident ပါနှစ်ခါဖြစ်တယ်ဆိုရင်တော့ဒါက pattern ဖြစ်သွားနိုင်ပါတယ်အပိုင်း7ရလက်မမြင်ရသေးတဲ့အချိန်ကိုကြော်ဖြတ်ပါအကျင့်ကောင်းလုပ်နေရင်လူအများစုကစိတ်ပြတ်သွားတဲ့အကြောင်းရင်းကတော့ရလက်ကိုချစ်ချင်းမမြင်ရလို့ပါပဲတပတ်စာဖတ်တဲ့ဘဝမပြောင်းသေးဘူးတလလေ့ကျင့်ခန်းလုပ်တယ်ကိုခန္ဓာအချိုးစားမပြောင်းသေးဘူးတလပတ်စံစုတယ်ကြီးမားတဲ့ချမ်းသာမှုမရသေးဘူးဒါကြောင့်မလို့လုံလဲဘာမှမထူးပါဘူးလို့ထင်လာတယ်ဒါပေမဲ့ပြောင်းလဲမှုတွေကအစမှမမြင်ရတတ်ပါဘူးရေခဲတုံးတုံးကိုအပူပေးတယ်လို့ပါပဲ
အပူချိန်တက်နေပေမဲ့အရီမပျော်သေးတဲ့အချိန်ရှိတယ်တစ်ချိန်ရောက်မှရေခဲကအရီပျော်လာတယ်အကျင့်လဲအဲ့ဒီလိုပါပဲမိတ်ဆွေရဲ့လောက်ရက်တွေကအကျိုးမရှိတာမဟုတ်ပါဘူးအကျိုးရလဒ်တွေစုဆောင်းနေတဲ့အချိန်ဖြစ်နိုင်ပါတယ်ဒါကြောင့်မလို့စိတ်မပြတ်ပါနဲ့အကျင့်ကောင်းတွေကိုမမြင်ရတဲ့နေရာမှာအမျက်ချနေတတ်တဲ့အချိန်တန်ရင်ရလဒ်တွေမြင်လာရပါလိမ့်မယ်အပိုင်းစနစ်အကျင့်ကောင်းတိဆောက်ဖို့လက်တွေ့ပလန်ဒီစာအုပ်ကိုဖတ်ပြီးတည်ယုံနဲ့မလုံလောက်ဘူးမိတ်ဆွေဘဝထဲမှာအသုံးချဖို့အတွက်လိုအပ်တဲ့အခု Atomic Habit ကိုအခြေခံပြီးတော့လက်တွေ့လုပ်နိုင်တဲ့ပလန်လေးတွေကိုလုပ်ကြည့်ကြမယ်အဆင့်1တိဆောက်ခြင်းတဲ့ habit တစ်ခုကိုရွေးပါအများကြီးမရွေးပါနဲ့စာဖတ်မလားလက်ကျင်ကန်လုပ်မလားငွေစုတာလုပ်မလားဘာသာစကားလေ့လာတာလုပ်မလားအိတ်ချိန်မှန်တာကိုလုပ်မလားအဆင့်2အဲ့ဒီအကျင့်ကို2မိနစ်ပါရှင်လုပ်ပါစာဖတ်မယ်ဆိုလို့ရှိရင်စာမျက်နှာ2မျက်နှာဖတ်မယ်လေ့ကျင့်ခန်းလုပ်မယ်ဆိုလို့ရှိရင်လည်း push up ကို5ကြိမ်လုပ်မယ်ဘာသာစကားလေ့လာမယ်ဆိုရင်လည်းစကားလုံး3လုံးလေ့လာမယ်အဆင့်3အချိန်နဲ့နေရာသတ်မှတ်ပါနေတိုင်းလုပ်မယ်မဟုတ်ပါဘူးည9နာရီမှာအိပ်ရဘေးမှာစာမျက်နှာ1မျက်နှာဖတ်မယ်လို့ရေးပါအဆင့်4အကျင့်ဟောင်းနဲ့ချိတ်ပါတွားတိုက်ပြီးရင်ရေတစ်ခွက်တောင်းမယ်ကော်ဖီဖြော်ပြီးရင်စာဖတ်မယ်ထမင်းစားပြီးရင်တော့9မိနစ်လောက်လမ်းလျှောက်ရမယ်ဒီလိုမျိုးပါအဆင့်5ပတ်ဝန်းကျင်ကိုပြင်ပါစာအုပ်ကိုမြင်သာအောင်ထားပါဖုန်းကိုဝေးဝေးထားပါကျမကြီးနဲ့ညီညွတ်တဲ့အစားအစာတွေကိုအလွယ်တကူထားပါအဆင့်6 habit တကလုပ်ပါလုပ်ပြီးတိုင်းအမှတ်ချက်ပါ change မပြတ်စေဖို့ကြိုးစားပါပြတ်သွားရင်နောက်နေ့ချက်ချင်းပြန်စားပါအဆင့်ခွန် identity ကိုပြောင်းပါငါစာဖတ်ဖို့ကြိုးစားနေတဲ့ထက်ငါကစာဖတ်သူတစ်ယောက်ဖြစ်တယ်လို့မြင်အောင်လုပ်ပါအဆင့်8မဖြစ်မနေလှုပ်ဆောင်ရမယ့်အဓိကချက်တွေကတော့ဒီ summary တွေကအရေးကြီးဆုံးအရှင် point တွေကိုနောက်တစ်ခုပြန်လဲစူးစီးပေးလိုက်ပါမယ်ပထမအချက် go to system ကိုအာရုံစိုက်ပါရလက်ကိုပဲစဉ်းစားမနေပါနဲ့နေ့တိုင်းလုပ်မယ်စနစ်ကိုတည်ဆောက်ပါဒုတိယအချက်ကတော့အကျင့်ကို2မိနစ်အတွင်းလုပ်နိုင်အောင်သိငယ်အောင်စားပါအကြီးကြီးစားတဲ့မပြစ်မကွက်အလုပ်တာကပိုရေးကြည့်ပါတယ်တတိယအချက်အချိန်နဲ့နေရာကိုတိတိကျကျသတ်မှတ်ပါမရှင်းလင်းတဲ့ habit ကမလုပ်ဖြစ်တဲ့ဖြစ်ပါလိမ့်မယ်စရုပ်တာချက်အချင်းတက်ကိုအချင်းဟောင်းနဲ့ချိတ်ဆက်ပါပြင်စမချက်ပတ်ဝန်းကျင်ကိုပြင်ပါအချင်းကောင်းကိုမြင်အောင်လုပ်ပါလွယ်ကူအောင်လုပ်ပါစထမချက် habit တကကိုသုံးပါတသက်ပါချက်တရက်ပြည့်ရင်နောက်နေ့မှပြန်စားပါနှစ်ရက်စတိုက်မပြတ်ပါစေနဲ့အထမချက် identity ကိုပြောင်းပါငါလုပ်ချင်တဲ့ထဲငါကဒီလိုလူဖြစ်နေတယ်ဆိုတဲ့အမြင်ကိုတည်ဆောက်ပါဒီအချက်တွေကိုမိတ်ဆွေတနေ့တည်းအကုန်လုပ်စရာမလိုပါဘူးဒီနေ့ habit တစ်ခုကိုရွေးပါ2မိနစ် version ကိုလုပ်ပါအချိန်နဲ့နေရာသတ်မှတ်ပါမနစ်ပြန်စားပါဒါနဲ့ပဲလုံလောက်နေပါပြီတကယ်တော့ဘဝဆိုတာကြီးမားတဲ့ဆုံးဖြတ်ချက်အနှဲငယ်ကြောင့်ပဲဖြစ်လာတာမဟုတ်ပါဘူးနေတိုင်းစိမိတ်ဆွေလုပ်တဲ့တင်းငယ်တဲ့ရွေးချယ်မှုတွေကြောင့်ဖြစ်လာတာပါမနဲ့နိုးပြီးဖုန်းကိုကောက်မလားရေတစ်ခွက်တောက်မလားညအိတ်ခါနီး social media ကိုလုပ်မလားစာတမျက်နှာဖတ်မလားပင်ပန်းတဲ့နေ့မှာလုံးဝရက်မလား2မိနစ်ပဲဆက်လုပ်မလားဒီတင်းငယ်တဲ့ရွေးချယ်မှုတွေကအစမှမထူးခြားသလိုခံစားရနိုင်တယ်။ဒါပေမဲ့အချိန်ကြာလာတဲ့အခါအဲ့ဒီရွေးချယ်မှုတွေကမိတ်ဆွေရဲ့ identity ဖြစ်လာမယ်။ identity ကမိတ်ဆွေရဲ့အကျင့်တွေကိုတည်ဆောက်တယ်။အကျင့်တွေကမိတ်ဆွေရဲ့ဘဝကိုတည်ဆောက်တယ်။ဒါကြောင့်မလို့မိတ်ဆွေဘဝကိုပြောင်းလဲခြင်းနဲ့ဆိုရင်ဒီနေ့ကစပြီးတင်းငယ်တဲ့အကျင့်တစ်ခုကိုအလေးအနက်ထားပါ။အရန်ကြီးမစပါနဲ့အရန်အမြန်ကြီးလည်းမလုပ်ပါနဲ့အရန်စုံလင်အောင်လည်းမလုပ်ပါနဲ့တိတိလေးကနေစပါရှင်းလင်းစပါနေတိုင်းပြန်လာနိုင်တဲ့ပုံစံနဲ့စပါတနေ့100%တိုးတက်မှုကဒီနေ့တော့မမြင်ရနိုင်ပါဘူးဒါပေမဲ့တစ်နှစ်အကြာမှာမိတ်ဆွေကိုလူတစ်တယောက်ဖြစ်အောင်ပြောင်းလဲပေးနိုင်ပါတယ်ဒီ Atomic Habit Summary ကိုအဆုံးထိနားထောင်ပေးတဲ့အတွက်မိတ်ဆွေကိုအထူးကျေးဇူးတင်ပါတယ်။စာအုပ်တုပ်ရဲ့တန်ဖိုးဆိုတာဖတ်ပြီးသိလိုက်တာနဲ့မဆုံးပါဘူး။အဲ့ဒီစာအုပ်ထဲကသင်ခန်းစာတစ်ခုကိုကိုယ့်ဘဝထဲမှာတကယ်လက်တွေ့အသုံးချနိုင်တဲ့အချိန်ကမှဒါအစတင်အသက်ဝင်လာတာပါ။ဒီနေ့ Summary ထဲကမိတ်ဆွေတခုတည်းပဲမှတ်သွားရင်ဒီစကားလေးကိုမှတ်ဖို့မေတ္တာရက်ခံပါတယ်ဘဝပြောင်းလဲဖို့ကြီးမားတဲ့အကျင့်တစ်ခုလိုတာမဟုတ်ပါဘူးမပြတ်မကွက်လုံနိုင်တဲ့သိငယ်တဲ့အကျင့်တစ်ခုလိုတာပါဒီနေ့မိတ်ဆွေတိဆောက်ခြင်းတဲ့ habit တစ်ခုကိုရွေးပါအဲ့ဒီ habit ကို2မိနစ် version လုပ်ပါအချိန်နဲ့နေရာသတ်မှတ်ပါပြီးရင်မနစ်ဖြန်မဆောင်မဲနဲ့ဒီနေ့ကနေစပါဒီ